ကျွန်တော် NG လက်တော့ repair side မှာတွေ့လို့ပါတယ်ဒီက brother စိတ်ဝင်စားနေတဲ့ကျွန်တော် NG ရဲ့ repair အကြောင်းလေး repair ကိုဘယ်လို training လုပ်နေတဲ့အကြောင်းလေးကျွန်တော်နည်းတော့ရှင်းပြနေတယ်နော်အဲ့တော့အဓိကပြောနေတာကျွန်တော်တို့ NG တက်ရဲ့ laptop repair ရဲ့အဓိက training မှာဘယ်လိုလူငယ်တွေ training ပေးနေဆိုတော့နှစ်မျိုးရှိပါတယ် online တစ်ခုရှိမယ် day တစ်ခုရှိမယ်အဲ့တော့တက်နေတဲ့လူတွေထဲမှာပွင့်နေပြောနေတာကပေးရတဲ့အမောင်းကိုကျွန်တော်ပြောချင်ဘူးနော် repair လုပ်ပြီးတော့ကျွန်တော်ဒီ training လုပ်နေချိန်မှာ train ဝါးလူမှာကျွမ်းကျင်ဝါးလူရှိတယ်ကျွမ်းကျင်ဝါးလူရှိတယ်နော်အဲ့ဒါတော့အဓိကကျွန်တော်တို့နဲ့ဆိုင်ရာကတော့ဆိုင်တာပေါ့နော်ဒါပေမဲ့တကယ်တမ်း training လုပ်တဲ့လူတွေမှာလည်းကျွန်တော်တို့အဓိက training ဘက်ကိုလိုက်အောင်ဆွဲဆောင်တဲ့အပိုင်းတွေရှိတယ်ကိုယ်ကိုယ်တိုင်စိတ်ဝင်စားတဲ့လူတွေ train ပေးရတော့အကောင်းဆုံးပဲအဲ့တော့ပြောချင်တာကတော့အဓိကကျွန်တော်တို့ Android laptop repair service training မှာအဓိကကျွန်တော်တို့က basic ကနေပြီးတော့ကျွန်တော်တို့အဓိကနောက်ဆုံး level ချစ် level repair အထိကိုအဓိကကျွန်တော်သွားနေရမှာเนาะအဲ့တော့အဓိကကျွန်တော်တို့လက်ရှိပိုင်းလုံးနေ brother တို့ဘယ်ပိုင်းတွေလိုအပ်လဲ laptop မှာလားဖြုတ်ချက်ပါညာလုံးနဲ့စမ်းပြီးစတဲ့ပိုင်းကိုပဲကျွမ်းနေတက်ချင်တယ်ဆိုရင်ကျွန်တော်တို့ NG တက်ရဲ့ NG เนาะဒီ laptop repair training center ကိုလာ join လို့ရပါเนาะဒီက train ပေးနေတဲ့အကြောင်းကိုသိချင်တယ်ဆိုတော့ခွန်40 80 1993ဆိုတဲ့ဖုန်းတင်တော့ဆက်လိုက်တာနဲ့ကျွန်တော်အသေးစိတ်ရှင်းပြပေးပါမယ်เนาะ channel ရတော့ကျွန်တော်ဖုန်းခေါ်ရင်အကောင်းဆုံးရှင်းပြမယ်ဒီနေ့ကတော့ online class ကျွန်တော်ကြောက်ကို train ပေးရမယ်เนาะ online class မှာလည်းကျွန်တော်တို့ရတိုင်းစနေ၊ဂျင်းနေ့တလင်းလာရှိမယ်ဘုံထူးကျလာတဲ့တောက်ကြမှာကျွန်တော် train ပေးနေတယ်ရှိပါတယ်เนาะအဲ့တော့အဓိက laptop repair ဒီပြောနေတာတော့ complete laptop မှာချစ်လေပဲ solution အဓိက complete ဖြစ်ဖို့ပဲကျွန်တော်ဒီ laptop မှာဘယ်လို training ပေးနေဆိုတော့အဓိက schematic နဲ့ဒီ book view နဲ့ကိုဘယ်လိုလိုက်လဲ error ဖြစ်တဲ့အပိုင်းကိုဘယ်လိုကျွန်တော်တို့တွေ့အောင်ရှာမလဲဆိုတဲ့အပိုင်းမှာအဓိက train ပေးနေတဲ့အတွက်တကယ်လို့ရတဲ့ brother ကျွန်တော်ဖိတ်ခေါ်ပါတယ်เนาะ NG တက်မှာเนาะကျွန်တော်အဓိက repair ကိုလုပ်ပေးနေတယ်တယောက်အနေနဲ့ webcam မှာเนาะအဓိကလက်တွဲပြီးတော့ channel အရာအားလုံးကားလို့ရပါတယ်လိုချင်တက်မှတ်မှုပဲလိုပါတခုပဲเนาะโอเคမင်္ဂလာပါဒါတော့